Hi, sorry, welcome to Rich Life Inside မြန်မာအောင်မေသူစူစီရဲ့ Rich Life Inside မြန်မာကျိုးဆိုပါလေ Bitcoin 6000ကျော်ပါပြီဆရာအလုပ်များနေရတယ်တတိယမထားမိဒီပလိတ်တက်လာပြီးပြောဆရာခံမှန်းထားတဲ့6000ဒီနေ့ကျော်ပြီးဒါကျော်ပြီးတသိန်းတာဒုတိယတာကဲကိုဆရာခံမှန်းထားတာအရန်နီးလာပြီးတတိလာပေးပါတယ်ဒါ congratulation ပါဒါမတိတူကျော်သွားတိတူဖော်စားပါပဲတိသွားတွေဝယ်ထားတွေ congratulation ပါပြီးတော့တွားကြည့်တာနော် Bitcoin price 6400ကျော်သွားပြောရမှာဆိုရင် all time high တော့ဖြစ်နေเนาะ all time high ဖြစ်နေပြီ6400ကျော်သွားပြီဒီတက်ပို့ပြီးဆက်တက်မဲ့သဘောမှရှိရယ်เนาะအဲ့တော့ Bitcoin အပြင်ကို Bitcoin တခုတည်းဆိုမဟုတ်တယ် Ethereum ရှိတယ် Ethereum တစ်ဖြည်းတက်လာတော့တလားတွင်းမှာပဲ2800ကျော်နေပြီ3800ကျော်ပါเนาะပြောရမှာ100ကျော်ပါ okay အဲ့တော့Ethereum တစ်ဖြည်း4000ကျော်လုံးနေပြီအဲ့ Bitcoin မှာဘာများထူးကြကြည့်ကြတာတော့အဲ့လို Bitcoin ရဈေးနှုန်းမှာပြောင်းလာတဲ့အမြလူတွေအား popular ဖြစ်ရတဲ့အမြ Mark Cuban ဆိုတာတဲ့သူအရင်က Bitcoin ကိုလုံးဝမကြိုက်ရအခုလုံးဝပြောင်း Mark Cuban ဆိုတာဆရာဗီဒီယိုမှာနှစ်ခေါက်သုံးခေါက်ပြောပါတယ်နော်တော့သူက Binance နဲ့ပါသူကဘာပြောထားလဲအရင် Bitcoin ဆိုရင်ဒီမှာဆက်ပြီးကြည့်ကြအောင်Bitcoin သူက Bitcoin ကညပြောဒီဝယ် Bitcoin ဝယ်မယ်ဆိုညပြောဒီပဲဝယ်မယ်သူပြောထားပါတယ်เนาะဒီမှာပြောထားတယ်သူကပြော2019ဆိုရင်he would rather have bananas than Bitcoin because bananas have utility တဲ့เนาะပြောရမှာဆိုရင်အဲ့ဒါသူအရင်ကညပြောဒီပဲကြိုက်တယ် Bitcoin မကြိုက်ဘူးဒါဘာကြောင့်ပြန်ပြောင်းသွားလဲဆိုတော့ the best store of value လူရဲ့တန်ဖိုးထားတယ်ပြောရဆို Bitcoin ရွှေလုံးတော့ဖြစ်ရွှေရစဉ်းစားကြည့်အမှန်ကဘာမှအတုံးကြမရှိဘူးဒါပဲလူတွေဝစ်ကြတယ်တင်ထားကြတယ်တမိုးထားကြ Bitcoin အဲ့လိုပါ Bitcoin က digital gold ပြောကြနော် digital ပြောကြလူတွေများတင်ထားလေနေ Bitcoin ကဈေးတက်လေနော်တခုထူးခြားတာရွှေနဲ့ Bitcoin ဘာကွာလဲဆိုရင်နော်Bitcoin က limitation ရှိနော်21 million supply 21 supply 1 million တဲ့ကြော်ပြီးတော့မရအဲ့တော့ကပောင်းမှာ million နဲ့အများရှိစဉ်းစားကြည့် million နဲ့တယောက် Bitcoin တစ်လုံးတစ်ခုစီပဲဝင်လောက်မလောက်အဲ့တော့ရွှေရဒီတက်ပုံများတယ်เนาะရွှေရထုတ်လို့ပါအများရှိရရွှေရကတ်တက်ချက်ရှိရပဲဒါပဲအချိန်မှာကုန်မလို့မသိတာဘယ်သူမှမသိသေးဘူးတူးဖို့တော့အခုတော့ရနေလို့ Bitcoin ရွှေကိုပြောပါအဲ့တော့ Mark Cuban လောကပြောင်းသွားပါ Mark Cuban ပြောတော့El Salvador အကြောင်းပြောတော့El Salvador ကလည်းမီးတောင်ကနေပြီးတော့ energy ရတော့ electricity ရတာကို Bitcoin ကိုတူးဖို့ဆိုပိုကောင်းပါလေတဲ့ပြောတာလေဒီတက်တွေကဝယ်မယ်ဆိုတော့တိတ်ပြီးမကောင်းပါဘူးတဲ့ Mark Cuban ပြောတာပါလေဒါပေမဲ့ခက်တာကသူကနားမလဲတဲ့ဘောက El Salvador ကလူတွေကအခုပတ်စံပို့ကြည့်ရဆိုရင် Western Union ဘာလို့ညာကိုပတ်စံပါပေးရအခု Bitcoin လုံးတဲ့လူကြောင့် fee တွေပါ transaction fee တွေနည်းသွားတော့ပြီးတော့ ATM မရှိတပိများလာတယ်ပဲ Bitcoin ATM တွေပေါ့လေများလာတယ်ပဲအဲဒါကြောင့်ပြောရမှာဆိုရင်သူ့ရဲ့တနေ့ရောtransaction fees ပေးရ400 million ပေးရ400 million ကိုတော့ထားလိုက်ပါတော့200 million တက်တာပဲဆိုရင်ထားလိုက်အဲ့ဒါမနေဟုတ်တယ်မအဲ့ဒါမနေအဲ့စမတော့ကောက်ပြီးတော့နောက်တစ်ခုက Mark Cuban ဘာပြောလို့လဲဆိုတော့ Bitcoin တစ်ခုလည်းမဟုတ် Bitcoin တခြားဟာရှိတယ်နော်တခြားcryptocurrency ရှိနေတဲ့blockchain technology Polygon တို့အခါတိုင်းတို့ Solana တို့ရှိတယ်ဒါသူကတိတ်ပြောအဲ့ဒါသဘောမကျ Bitcoin deposit တွေမဖြစ်ပါဘူးတဲ့ပြောတာဘာလို့ပြန်ပြီးလူနေရတဲ့ကြောင့်နော်ပြောရမဆိုရင်Bitcoin ဈေးတက်တော့ဟုတ်တယ် Bitcoin ဈေးတက်တော့ပြီဆိုကြံတဲ့ဟာတွေကတဖြည်းဖြည်းလူတွေက investment လုပ်ရမှာဆို Bitcoin ကိုပတ်စံစိတ်မရောက်တော့အဲ့ Bitcoin သူကအဲ့ဟာတခုမကြိုက်ပါဘူး Mark Cuban ပြောတော့ပါအဲ့ရ Bitcoin ဈေးတက်ရတဲ့အကြောင်းပါ ETF crypto ETF Bitcoin future ETF ဆို SEC ကအပူလို့ဆို money အစားပြီး trade လုပ်ထားပါတယ် trade လုပ်ရဆိုအဲ့ရတဖြည်းဖြည်း future ဆိုဘာကွာလဲ future ဆိုတာ spot price မဟုတ်နော်နောက်ဟာလာ Bitcoin price ဘလောက်ဖြစ်နိုင်မလဲခံမှန်းတာအဲ့တော့ခံမှန်းတာများတယ်ဆိုရင် future မှာများတယ်ဆိုရင်အဲ့ future ဈေးတက်ပါတယ်ခံမှန်းတာကြမယ်ဟေးနောက်ခါလာကြနောက်2နှစ်3နှစ်ကြမယ်ဆို future ကကြပါတယ်အဲ့တော့ future နဲ့ spot နဲ့မတူပါဘူးpro share ETF က New York Stock Exchange မှာစပြီးထွက်လာပါပြီBitcoin ပြီးတော့စစ်ကြည့်တယ်သူကပထမဆုံး day မှာပဲ 4% တက်သွားပါလေ first Bitcoin future ETF rises more than 4% in the trading debut on NYSE New York Stock Exchange မှာပါတော့ New York Stock Exchange မှာရှိရဲအဲ့ဒါသူ့ရဲ့ ETF တိတ်ကတဲ့ပါ PITO ခေါ်ပါတယ် PITO နာမည်က Pro Shares Bitcoin Strategy ETF လို့ခေါ်တယ်နော် Pro Shares ဆိုတာ fund မှာ fund နာမည်ခေါ်ပါတယ်โอเคအဲ့တော့တဖြည်းတိုးတက်လာပြီတဖြည်းများလာပြီနောက်ပိုင်းကျရင် Bitcoin Future ETF တွေတူလာမကောက်တခြားတဖြည်းလာ Pro Shares ဆိုတာကမ္ဘာပေါ်မှာရှစ်ခုမြောက်အကြီးဆုံး ETF provider ဖြစ်ပါတယ် asset ဖြစ်ပါတယ်ပြောတာ crypto industry က Bitcoin future
Bitcoin ပတ်သက် ETF ရကြတယ်ကြားလာပြီနော်2017ရစပြီး apply လုပ်ထားတယ်ဒါပေမဲ့ SEC ကနေ reject လုပ်ထားပြောမှဆိုရင်ငုံကလေးနေတာစပြီး application လုပ်တာ reject လုပ်တာ reject တော်တော်များတယ်အခုကြာမှစပြီး first ETF approve ဖြစ်သွားတာအရင်တင်းထူပါနော်ဆိုတော့ chairman Gary Gensler တက်ပြီးတော့သူက approve လုပ်တယ် Gary Gensler ဆို cryptocurrency ကအရင်က professor လုပ်ဦးတယ် blockchain technology ပြောဦးတယ်အဲ့လူပါနော်အဲ့တော့သူတက်လာcryptocurrency တော့ပို့ပြီးတော့ကောင်းတာလေနော်ပို့ပြီးတော့ future အတွက်ပို့ပြီးတော့တိတက်သူကတက်လာပြီးတော့တော့တခုရှိရတာ तू ကအမြင်မပြောင်းဘူးကြီးအရင်ကကြိုက်တယ်အခုမကြိုက်တော့ဆိုမဖြစ်ပြန်เนาะဒါကို तू က cryptocurrency ကို blockchain technology ကို professor ဖြစ်ဘူးအခုဖြစ်လို့ဆိုတော့ဒါကောင်းပါတယ်ပြီးတော့နောက်ထပ်ပါထူးတယ်ဆိုတော့ crypto investing wins SEC approval တချို့လူတွေမကြိုက်ကြဘူးเนาะလူတိုင်းမကြိုက်ကြဘူးဒီလူကြီး approve လုပ်လိုက်တော့じゃဘာကြောင့်မကြိုက်လဲဆိုဆက်ပြီးကြည့်ကြအောင်Bitcoin and other cryptocurrency have always sucked in insane amount of money from real economy တကယ်စီးပွားရေးအစစ်ရနေပြီးတော့ပတ်စံအားလုံး cryptocurrency ရောက်อ่ะပြောမှဆိုရင်ဒီပတ်စံဘဏ်ထဲမှာမထားတော့เนาะ smart ဖြစ်တဲ့လူတွေ investor တွေကဘဏ်ထဲမှာဆိုတိဘဏ်က 0.01% ပေးရအောင်ကိုယ့်ပတ်စံကဘဏ်ထဲမှာထားပါဆိုတင်တက်နေတာ 5% ရော့ပါအဲ့တော့ 5% ရော့ပါဆိုတော့ inflation ကြောင့်ပြောမှဆိုကို100ထည့်ထားမှဆိုနောက်နေ့ဆို$95ပဲရှိတော့တယ်နောက်နေ့ဆို$90ပဲတန်တော့မယ်နောက်တစ်နေ့ဆို$85ပဲရှိတော့အဲ့တော့ smart ဖြစ်တဲ့လူတွေချမ်းသာတဲ့လူတွေက stock share မှာထည့်တယ် exchange မှာထည့်တယ် cryptocurrency မှာထည့်တာအဲ့တော့ဘဏ်ထဲမှာပတ်စံများများထည့်တာပါနဲ့အဲ့ဒါ तू ပြောကြတယ်တကယ်စီးပွားရေးပါနော် cryptocurrency ရောက်သွားတယ်ပြီးတော့လေ cryptocurrency ပို့ပြီးတော့ volatile ဖြစ်တယ်volatile ဖြစ်တယ်ဆိုတော့ gambling နဲ့ volatile တူတယ်လို့ तू ပြောတာလေ SEC ဆိုတာအမှထိန်းချုပ်ထားပါ stabilize ဖြစ်တာမှာအဲ့ gambling ဖြစ်အဲ့ဒါ तू သဘောမကျပါဘူးအဲ့ပြောချင်တဲ့ဘောအရင် volatile ဖြစ်တယ် regulation ကတိတ်ပြီးအတိအကျမရှိသေးဘူးနော်တိတိကျကျဘာမှမလာသေးပဲ तू approve လုပ်တယ်အဲ့ကြောင့်မကြိုက်ကြပါဘူးဆရာထင်ပြော तू ပြောတာပါနောက်ပိုင်းကျတဖြည်းဖြည်းလာလိမ့်မယ်နော် approve ဖြစ်လာလိမ့်မယ်အဲ့ကြောင့်ကြီးကြတာ BITO price ကြည့် BITO price နှစ်ရက်ထဲမှာပဲတက်သွားပါပြီ2.59% တက်သွားတယ်နော်အစဖွင့်လာတာ 40.8 ဖွင့်လာတာစမဆို52လို့$40ပါ42 week higher 42.15 ဖြစ်ပါတယ်အဲ့ Bitcoin ရဲ့ future price နောက်ခါ future မှာဘယ်လိုမျိုးဖြစ်နေမလဲ plate တက်ရင်ဘယ်လိုထင်လဲရေးတာပါဒီဗီဒီယိုလေးဒီကြည့်ပဲဆိုဘယ်မျိုးကလည်းဘယ်နိုင်ငံဘယ်ပြည်နယ်ကဘယ်နိုင်ငံကြည့်ရဆိုအောက်မှာရေးထားတယ်ပါเนาะစိတ်ဝင်စားရဆိုရင်ဒီမျိုးBitcoin price ရောအရင်ကခံမှန်းလာတဖြည်းနီးလာเนาะဒီ$6000ဆိုတာပထမဆုံးမဟုတ်လေအရင်ကဆရာခံမှန်းလာတယ်မေးလောက်မရှောက်$4000ကဖြစ်မယ်ပြီးတော့$6000ဖြစ်မယ်ဆိုတာ$6000ထပ်ဖြစ်သွားပါလေအခု$6000ပဲထပ်ပြီးလူတွေတစ်ခါပြန်ဖြစ်တာပါလူတွေတော့ဖြစ်ပြီး long term price ဆိုတာတသိန်းပါเนาะတသိန်းပါကြည့်ကြပြီးတော့ August 9ရက်မှာပြောထားတယ်เนาะဒီလိုမျိုးပလိတ်တဲ့crypto club မှာ join ရဆိုရင်ဘာကောင်းလဲဆိုတော့เนาะမိနေရလေးဒီလိုမျိုး member ဖြစ်တဲ့ကြောင့် community နဲ့ပါတဲ့ကြောင့်ဆရာတတိပေးထားဆရာ45,000ကျော်သွားပြီ Bitcoin ကျော်သွားပြီဆိုကိုကကြည့်လိုက်ဟုတ်တယ်ဆက်ပြီးတက်နိုင်တယ်ဆိုရင်ဝယ်လို့ရပါတယ်အဲ့လိုမျိုးအလက်ရတာ August 7ရက်ရတယ် January လကနေမကောင်းအစဆုံးအလက်ပေးလာတာ January 9เนาะပြောပါဆိုရင်10လတော့ရှိတယ်ပြီပြီးတော့နောက်ထပ်တစ်ခုတော်ကြီးတော့မရှိသေးဘူး August 9ရက်မှာရှိသေးတယ်เนาะ8လပါမှာ4,000ကျော်ဖြစ်သွားတယ်4,000ကျော်ကနေမိသွားလဲကိစ္စမရှိเนาะပြီးတော့ဒီထက်ဘာထူးခြားဒုက္ခပါလဲဆိုအော်တိုဘာလ9ရက်နေ့မှာကြည့်ရအောင်ဆို Bitcoin အော်တိုဘာလမှာ$6000ကျော်မှပြောတာနဲ့$6000နဲ့$6000ကျော်ပြောရတဲ့အဖြစ်သွားပါတယ်အဲ့လိုမျိုးအမြဲအလက်ရချင်ဆို join ရပါတယ် stock crypto credit အတိဖွင့်လာပါတယ် join ချင်ဆိုရင်ကြိုက်တဲ့ video တွားတယ် YouTube video တွားပြီးဆိုရင်အဲ့ YouTube video ရဲ့အောက်မှာ comment အောက်မှာရှိပါတယ် stock share stock credit မှာရှိရှိအဲ့ကလင်းနေတာကလင်းလဲပါဆိုရင်ဒါလေးပေါ်လာမယ်ဆိုရင် see all 6 level နေလာမယ်ဆိုဒီမှာ crypto trading page ရှိပါတယ်နေရာဘာတော့မကျန်တော့နှစ်နေရာပဲကျန်တော့ planner page တော့အများဆုံးရအကုန်ရရှိမှဟာအကုန်လုံးလက်ရှိတနေရာပဲကျန်ပါတော့မြန် join ရဆို link လေး connect နေပါ so thank you for watching our see you in the next video bye ဆရာရဲ့ကျွန်တော်ဆရာဗီဒီယိုတွေကိုတစ်နှစ်လောက်ရှိပြီကြည့်ခဲ့တာကျွန်တော်လည်းစောင့်နေတာကြာပါပြီဆရာရဲ့မနေ့ကမှ stock membership ကို join ပြီးတော့ဆရာရဲ့ဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ$3920ကျွန်တော်မြတ်ခဲ့ရဆရာကြီးကျေးဇူးပါပဲဆရာကြီးနောက်ဆိုရင်လည်းဆရာမမ store membership တွေကျွန်တော်အများကြီးဝင်မယ်နော်ဆရာနော်ဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ
9,500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖျားတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာကြီးကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေးနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်နော်ဆရာโอเคဘိုင်မင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တန်းတက်ပြီးရတဲ့တလအတွင်းမှာ9,500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖျားတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်ဘဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေဆရာကြီးကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျွန်မစီဆက်သွယ်လေးနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မယ်နော်ဆရာโอเคဘိုင်